โอเคคอลินแท้โหวิวเอตรีสุมิเมียนออลาပြီးတော့ဖြည့်ပြည့်ရဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်โอเคပါโอเคပထမဆုံးတော့အခုလူပြောများနေတဲ့ဟိုပါเนาะကိုလင်းထည့်ရေးထားတဲ့တချင်းဒီစီဂိမ်းအတွက်ဟိုရွေးပြီးတော့ရေးထားတဲ့တချင်းလေးရွေးချက်ခံရတယ်ဆိုတော့ဒီတချင်းလေးကိုဟိုဘယ်လိုရေးပြစပြီးရေးပြခဲ့လဲဆိုတော့လေးပြောပြပေးပါလားတချင်းကကျွန်တော် channel ထဲမှာတွေ့ရတဲ့အချိန်မှာနှစ်ပတ်ပဲအချိန်ရတယ်ပထမတစ်ပတ်ကတော့ကျွန်တော်တချင်းရေးဖို့အတွက်အချိန်ရတယ်ပေါ့เนาะဒုတိယဘက်ကတော့ကျွန်တော်တချင်းကို arrangement လုပ်တယ် arrangement လုပ်ပြီးတော့မှဒီဟိုတေချာဟိုစာသားတွေရော arrangement ကိုပေါင်းပြီးလုပ်ပြီးတဲ့အချိန်ကတော့ဒုတိယဘက်မှာကျွန်တော်လုပ်မိတာပေါ့เนาะအဲ့ဒါနေစပြီးတော့မှရေးဖြစ်လိုက်တယ်ပေါ့professional တွေအများကြီးတွေမှာပေါ့เนาะဝင်ပြီးတော့ပြညာတဲ့ထားမှာမှာကိုလင်းထက်လို့လူငယ်အခုဒီအနုပညာနဲ့ပတ်သက်ပြီးတော့ဟိုတခြား professional ကြီးတွေနဲ့ရှင်းလို့ရှင်းရင်အတွေ့အကြုံရနေသေးတယ်လို့သူတို့ဘက်ကမြင်လို့ရတယ်လူငယ်တယောက်ကကြော်ပြီးတော့ဆွေးရတော့တော့အရင်ထဲမှာကိုယ်စိတ်တောင်ဘယ်လိုတည်လဲကျွန်တော်အဓိကတော့ဗာလဲဆိုတော့ဖះကိုပဲကျေးဇူးတင်ရမှာပေါ့เนาะကျွန်တော်အဓိကကျွန်တော်လည်းအတက်နိုင်ဆုံးစူးစမ်းခဲ့ကြတယ်လူတိုင်းလည်းစူးစမ်းကြမယ်ဆိုတော့ကျွန်တော်သိပါတယ်ဟိုဒီနေရာမှာဟိုစူးစမ်းခဲ့တဲ့အရာလေးကတခုပြန်လာတယ်လို့ပဲကျွန်တော်ကတော့သုံးသပ်ပါတယ်ပြန်ခဲ့တဲ့လူပဲရှင်ပြန်ခဲ့အကုန်လုံးကအကောင်းဆုံးခွန်အားတွေနဲ့ကိုယ်တိုင်းပြည်တော်လေအကောင်းဆုံးခွန်အားတွေနဲ့ပြန်ခဲ့ကြတာပဲသူတို့အကောင်းဆုံးရင်းနိုင်တဲ့ဆိုရတဲ့အားလုံးပြန်ခဲ့ကြမှာဆိုတော့ကျွန်တော်ယုံကြည်ပါတယ်ဒုတိယချင်းစီရဲ့ဒီပြိုင်တဲ့တချင်းတွေပေါ်မှာလည်းကျွန်တော် respect ထားပါတယ်တန်မှုလည်းထားတယ်ဘာကြောင့်လဲဆိုတော့နှလုံးသားရဲ့နဲ့ရင်းပြီးရေးကြတာဟိုတချင်းရေးရဆိုတဲ့အဲ့တော့အခုရလာရဲ့ဆိုတော့လည်းဒီကျွန်တော်ကျေးဇူးတင်ရမှာအဓိကတော့ဟိုကျွန်တော်ဆင်လေးကိုခံစားပေးကြတဲ့ပြည်သူတွေပေါ့နော်သူတို့မဲအများဆုံးပေးကြတယ်ဒီပုံမှာသူတို့ဒီရှင်းပုံမှာ influence ရှိတဲ့ပုံမှာမူတည်ပြီးတော့မှသူတို့ကျွန်တော်ကိုမဲလေးပေးတဲ့အတွက်ကြောင့်လို့ကျွန်တော်ရလာရလို့ပဲကျွန်တော်သုံးသပ်ပါတယ်ကျွန်တော် trade to အရန်တော်နေလို့တော့ကျွန်တော်မတွေးပါဘူးမတွေးရပါဘူလေရအောင်ဆုံးဥယျင်လို့ပေးထားတယ်ဆိုတော့နာမည်လေးကလည်းတော်တော်စမ်းတယ်ကျွန်တော်ငငယ်ကဟိုကျောင်းတွေမှာသင်ခဲ့ရတဲ့စလုံးလေးဖြစ်နေတယ်ရောင်ဆုံးဥယျင်ဆိုတော့ဟိုလေးကိုဘလို့အတိတ်ပဲနဲ့တချင်းကိုဘလို့ခံစားပြီးရေးပြတာခေါင်းစဉ်ပေးတာအစားပေါ့ခေါင်းစဉ်ကလေကျွန်တော်ဆက်ရကျွန်တော်ကကျွန်တော်တချင်းရေးပြီးတိုင်းကျွန်တော်မှာဖြစ်လေဖြစ်ထားခြင်းကခေါင်းစဉ်ပေးရမယ်အခြေအနေမှာကျွန်တော်ဘာပေးရမှာမသိဘူးအခုအတိုင်းပဲနဲ့ကျွန်တော်တချင်းကရေးပြီးသွားပြီအခုလို့ရှိရကျွန်တော်အမြဲတမ်းတချင်းရေးပြီးတိုင်းခေါင်းစဉ်ပြောက်တယ်ဟိုဘလူးပေးရမလဲဆိုတော့အကောအဲ့ဒီ chorus မှာရှိနေလှပတဲ့အားကစားရဲ့ရောင်စုံဥယျာဉ်ဆိုတာပေးလိုက်တယ်ကျွန်တော်တင်လိုက်တော့အထာနဲ့တင်လိုက်တာဒါပေမဲ့ကျွန်တော် advice လုပ်ကြတယ်အဲ့ဒီမှာဒီ committee ကပေါ့နော်ဒီ committee မှာဟိုဒီတချင်းရွေးချယ်ရေး committee ကပညာရှင်တွေကြည့်ပါပဲဟိုတချင်းပညာရှင်တွေအကုန်လုံးကကျွန်တော်ပြောကြတယ်လင်းထက်ဒါလေးကိုရောင်စုံဥယျာဉ်အနေနဲ့ပဲပေးလိုက်မလားဆိုတော့ရပါတယ်ကျွန်တော်လက်ခံတယ်အဆင်ပြေတာပေါ့အဲ့ဟာလေးလည်းအရင်လှတယ်ပေါ့နော်ကျွန်တော်အဓိကပေးပြတဲ့ရွေးချယ်ကကျွန်တော်အားလုံးကမတူ क्वे ပြရတဲ့လူတွေရှိတယ်ပေါ့နော်ကျွန်တော်တို့လည်းမတူဘူးဟိုဒီတခြားနိုင်ငံတွေကလာမဲ့လူတွေအားလုံးကလည်းမတူ क्वे ပြရတာဒါပေမဲ့တယောက်နဲ့တယောက်မတူ क्वे ပြရတဲ့အလှတရားတွေရှိကြတယ်ပေါ့နော်အဲပန်းလေးတစ်ဖွင့်ဆိုကြပါဆိုကျွန်တော်ကပန်းဖြူအောင်လေးဆိုသူတို့ကနေအောင်လေးသူတို့ကတော့တခြားအောင်လေးပေါ့နော်ထားပါတော့ဟိုပန်းစီအောင်လေးတခြားအောင်ချင်းစီအောင်လေးတွေတစ်ခုချင်းစီမတူကြဘူးဒါပေမဲ့ကျွန်တော်တို့အဲ့အောင်လေးတွေအားလုံးတေချာပြန်ပြီးစုစည်းလိုက်တဲ့အခါကျတော့အရန်လှတယ်ပေါ့နော်မတူတဲ့အောင်တွေကလည်း क्वे ပြတဲ့အောင်တွေကလည်းအရင်လာကြပါတယ်ငါတို့ကဒီအားကစားဆိုရဲရောင်စုံဥယျာဉ်ကြီးထဲမှာငါတို့ကရောက်နေကြရတယ်ပေါ့နော်မတူ क्वे ပြတဲ့အရောင်တွေ ਨੇ အဲအဲ့ဒါလေးတွေကျွန်တော်ပေါ်ပြရတာပါဟုတ所以နောက်တစ်ခုပေါ့လေအဲ့ဒီမေကွန်နောက်မေကွန်ဒီရောင်စုံဥယျင်ပြီးတဲ့ခါကျတော့အခုတခြားဒီတော်တော်လေးအင်တာနက်ပေါ်မှာလူကြိုက်များနေကြတဲ့သချင်းတော်တော်တို့ကဒီဘူဂျောင်ဆန်ကြောင့်ဆက်ထားတဲ့သချင်းလေးပေါ့နော်တော်တော်လေးသူ compose လုပ်ထားတာလည်းမြန်မာ
ဒုတိယအိမ်နဲ့ပေါင်းနောက်တိုင်းဒုတိယအိမ်နဲ့ပူးပေါင်းပြီးတော့တကယ်ကိုမြင်မြင်ဆန်းဆန်းလေး compose လုပ်တာဆိုတော့ဒီတခြင်းလေးအောင်ဘယ်လိုဖြစ်လာလဲကိုလင်းလဲအဲ့ဒီတခြင်းကလည်းကျွန်တော်ဘွားတော့အမှတ်ရဆုံးတခြင်းနဲ့မှပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အရန်လေးစားတဲ့လူတယောက်ပေးတဲ့စုလေးရတယ်အဲ့တော့ကြောင့်လို့ပေါ့နော်ဒါကတော့တခုပါဒီတခြင်းကအထွတ်မှာစီးပန်းနေစရာတော့ဒီဧကဘာယတုပေါ့နော်တေသမတိရောကောင်းကြီးဆိုတော့ဧကဘာယတုကိုမြန်မာတန်ဆန်ဆက်ဆက်ကြည့်ရကျွန်တော်ကအဲ့ဒါကိုဟိုဒီဘက်က rock music နဲ့တခါတည်းစီးမြောအောင်ထီတုံးနဲ့တုံးယူတုံးပုံညာပုံတုံးဝါပုံရတယ်လေပုံညာခေဝဲဖြစ်လာရချီတို့တွေသည်ပေတော့မတီအဓိကအဲ့ဒီအချိန်မှာကျွန်တော်တို့တော်တော်လေး challenge တွေများတယ်။ဒါတွေတခုဟို change လိုက်ပြီးရင်အတော့ကျတော့ကျွန်တော်တော်တော်များများ race တွေမြင်ကြပါဘောနော်။ဘာလဲဆိုတော့ကျွန်တော်စဉ်းစားမလိုက်သွားမှာကိုဆိုရင်လေ။ဒါပေမဲ့ကျွန်တော်အတတ်နိုင်ဆုံးဒီနှစ်ခုကိုချိန်ပြီးတော့ key ကိုလည်းကျွန်တော်ရေးတဲ့ G ထဲမှာရေးထားတယ်။ဘာကြောင့်လဲဆိုတော့ G ထဲကရေးလို့ရှိရင်မြန်မာတန်ကခုန်ကူကအရန်လွယ်တာ။ဟောခုနှစ်တန်ထဲမှာဖမာတန်ကလည်းသွားနေတာဖြစ်တဲ့အခါကျတော့ကျွန်တော် G ထဲကိုတစ်ခါတည်းဆွဲထည့်တဲ့အခါကျတော့လွယ်နေတယ်။ဘယ်လိုကျွန်တော်အဲ့ဒါလေးကိုတည်ချာလုံနိုင်ခဲ့တယ်ပြီးတော့ဂျားထဲမှာလည်းကျွန်တော်အဲ့လိုမျိုးပဲဘူးကြောင့်ဆန်းမရှိတော့ဘူးတည်သွားတယ်ဆိုရင်အပိုင်လေးပေါ့နော်အဲ့ဒီဘက်မှာလုံးဝငူချင်းလို့ဟာမျိုးကိုကျွန်တော်ထည့်ထားတယ်ဂျားထဲမှာလည်းထည့်ထားတယ်ဆိုတော့ဟိုအဓိကဟိုတချင်းကိုပြတ်သွားမှာကိုစိုးရင်လည်းမြန်မာဒုရီယာတွေနဲ့မြန်မာတန်ဆင်တွေနဲ့ထည့်တဲ့အချိန်မှာတချို့ကလှုပ်တော့လှုပ်လိုက်တာပဲကောင်းစီကျွန်တော်လှုပ်လိုက်တာပြတ်သွားတာမျိုးရှိတယ်ကျွန်တော်အဲ့ဒါမျိုးပြတ်သွားမှာအရင်စိုးရင်လည်းဒါပေမဲ့ key frame ရော cut frame ရောထူးထူးဆန်းဆန်းဒီချင်းမှာကအားလုံးဝင်နေတာတွေ့ရမှာပါကျွန်တော်စူးစမ်းထားတာပေါ့နော်ဒီလူငယ်တွေလည်းဒီတီးပြထားတဲ့လူငယ်အကုန်လုံးလည်းစူးစမ်းထားကြရတာပေါ့နော်ဒါနီယယ်ဆော်ရောပြီးတော့ကိုဖီလစ်တော့အများကြီးစူးစမ်းပြီးတော့ကျွန်တော်တီးပြခဲ့ကြရတယ်ဘူအွန်ဆန်နဲ့အာဒာနီရီစူလိုင်းစကူနီဒိုမမေဗီအာရိုမမေဗီဘူချိုရဲ့စကားနဲ့စိတ်ဓာတ်တို့ကျင်းအပ်ဖို့တောင်းပန်ပြီအလုံးအတွက်တော်ချီဆာရီစကားတော့လုံးနာမနဲ့မချမ်းပါဆာရီစကားတော့ဝေတာတော့ရေချမ်းပါဆာရီစကားတော့ရေကျွန်တော် arrangement လုပ်တယ်ဆိုပေမဲ့လည်းဒီမြန်မာပြည်တော်နောက်တစ်ခုမြန်မာတန်ဆင် TV ရဲ့ကိုဖိုးတကြံပေါ့နော်သူ့မှာအရန်ဆန်းပြတဲ့အတွေးခေါ်လေးရှိတယ်သူကလည်းလူငယ်ဖြစ်နေခါကျကျွန်တော်အဓိကသူ့ကိုခေါ်ပြီးတီးတယ်ဆိုတာလည်းသူ့မှာလူငယ်ဖြစ်တဲ့ခါကလူငယ် idea လေးတွေရှိတယ်ကျွန်တော်ဒီတချင်းအဲ့ဘူးကြောင့်ဆက်တချင်းစတီးတဲ့အချိန်မှာကျွန်တော်တချင်းတီးတဲ့လူတော်တော်များများဘယ်သူမှ25နဲ့မကျော်ကြအောင်အဲ့ဒါအထူးထူးဆန်းဆန်းတွေ့ရတယ်ပေါ့နော်အားလုံး25နဲ့မကျော်ခင်လည်းသူတို့ idea တွေအားလုံးစုပေါင်းပြီးတော့ကျွန်တော်လုပ်ခဲ့ကြတယ်ကျွန်တော်ဒီတခြင်းအောင်မြင်မှုကလည်းအများကြီးအောင်မြင်မှုပဲလို့ကျွန်တော်မြင်တယ်။ဒီတခြင်းလေးကအခုတော့ internet ပေါ်မှာလည်းတော်တော်လူပြောများကြတယ်၊လူကြိုက်များကြတယ်ဆိုတာတွေ့ရတော့ကျွန်တော်လည်းဝမ်းသာပါပဲ။မန်ဇိုရဲ့ပြောင်းလဲတဲ့ကိုစောင့်ကြည့်ခဲ့သူများရဲ့ဘောဆောင်လို့ခေါ်ကြတယ်။ Do you need a piece of sugar? မတည်လို့လည်းရှင်းတယ်။မန်ဇိုလိုမျိုးချင်းတယ်တကယ်ကိုလှူရှားနေတဲ့အဖွဲ့ညီငယ်နဲ့ပတ်သက်တဲ့လှူရှားမှုတွေကညာတော့အဖြစ်တော့ဟိုပေါ့ရန်ကုန်မှာပဲခြေဆက်ရအောင်နယ်လက်ဖြောပြမှုတွေကလှုပ်တလာပဲဒီဟိုအထူးသဖြင့်ဆိုလိုချင်တာကတော့ကချင်မှာဆိုကြပါလို့ဥပမာဟိုထင်းထင်းရှားရှားဥပမာပေးရရင်ပေါ့နော်အဲ့မှာ conflict တွေဖြစ်နေတဲ့ဟိုပေါ့တိုက်ပွဲတွေဖြစ်နေအဲ့လိုနေရာမျိုးမှာသွားဖြောပြရင်ရောဟို
ို့ထီအောင်မလားဘယ်လိုဖြောပြမှုတွေနဲ့ပတ်သက်ဘယ်လိုစီစဉ်ဒီမှာအဓိကကျွန်တော်တို့လောက်တာရန်ကုန်မှာရှိတဲ့လူတော်တော်များများဘာဖြစ်ကြလဲဆိုတော့ကျွန်တော်တို့ငင်းချမ်းတဲ့အရာတောင်သိကြတယ်ကျွန်တော်ပေးချင်တာဒီလူတွေကိုဒီလူတွေမငင်းချမ်းဘူးဆိုတော့သူတို့အသိစိတ်ချတာကျွန်တော်တို့ငင်းချမ်းနေအောင်လည်းမပြီးဘူးတို့တိုင်းသားတွေတစုတစီလည်းရှိရမယ်ကျွန်တော်ဘာမှလူမျိုးတရားပါဒါမဲ့ကျွန်တော်ကချင်လူမျိုးတွေချက်ပါတယ်ခင်လူမျိုးတွေလည်းကျွန်တော်ချက်တယ်လူမျိုးတိုင်းကိုကျွန်တော်ချက်တယ်အော်ဒီမှာရှိတဲ့လူတွေအကုန်လုံးကဒီလိုခံစားချက်တွေရှိကြပါတယ်ဒါဟုတ်လဲသူတို့မေတ္တာပြနေတာပေါ့နော်ကျွန်တော်ကမကွဲပြားဘူးဆိုတဲ့အရာဒါလေးကျွန်တော်မကွဲပြားဘဲနဲ့ရှိနေတယ်ဆိုတဲ့ဟာလေးကိုကျွန်တော်အဓိကပြောချင်တာဒီမှာရှိတဲ့လူတွေကိုကျွန်တော် aware ဖြစ်စေချင်တာ aware ဖြစ်စေချင်တာဒါနဲ့ပတ်သက်ပြီးတော့သူတို့အဲ့ဒီမှာရှိတဲ့လူတွေတချို့ကမသိကြဘူးဒီမှာဒီလိုကြီးဖြစ်နေတယ်ဆိုတာမသိကြဘူးဒီမှာလည်းကိုယ့်ဘဝနဲ့ကိုယ်ရုန်းကန်နေကြတဲ့လူတွေအသိဉာဏ်ရတဲ့ခါကျတော့မသိကြဘူးသိစေချင်တယ်သူတို့လည်းအဲ့ဒါအတွက်ကြောင့်မလို့ဒီမှာပွဲဝင်လောက်တာဒါပေမဲ့ကျွန်တော်နောက်လာမှာခရင်ပြည်နယ်ကိုတောင်းဖို့ရရှိပါကျွန်တော်တို့မှအဲ့လိုနည်းလဲပြီးတော့လုပ်ပြရတော့ plan ဆောင်ရဲချထားပြီလားကျွန်တော်တို့သွားမယ်ကချင်ပြည်နယ်လဲကျွန်တော်တို့သွားဖို့ရရှိပါတယ်ကျွန်တော်အားလုံးစီစဉ်နေပါတယ်အဟိုဒီဘက်ကဟိုအားလုံးလူလူလားရှိရဆိုလို့ရှင်ကျွန်တော်တို့တစ်ဖွဲ့လုံးသွားပြီးတော့ကျွန်တော်တို့ကဘာရောက်မှမရှိဘူးတေချာတစ်ခုကကျွန်တော်ငြိမ်းချမ်းစေခြင်းနဲ့ပြီးတော့နောက်တစ်ခုကျွန်တော်ရဲ့ရည်မှန်းချက်ပေါ့နော်ကျွန်တော်ရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ကျွန်တော်အခုဒီပွဲမှာရတဲ့ကြံပုံငွေတွေရောလူငွေတွေအကုန်လုံးကျွန်တော်ဂစ်တာတွေဝယ်မှာဖြစ်ပါတယ်ဂစ်တာတွေဝယ်ပြီးတော့အခုဆို KMB နဲ့ရင်သွားတဲ့အချိန်မှာကျွန်တော်ကြက်တာကြက်တာရအများကြီးတည်တော့မှာတည်သွားပြီးတော့သူတို့ကနေစင်တဲ့အမြကျွန်တော်တို့ဟိုစစ်ပွဲကြမ်းတွေမှာရောက်နေတဲ့လူတွေထဲမှာအဓိကပါတာစစ်သားတွေပါပါတယ်ကျွန်တော်ငြိမ်းချမ်းဆိုသူတို့အမြဲတမ်းလို့ကျွန်တော်တို့လည်းမိထားခဲ့ကြတယ်လို့ဖြစ်နေတယ်သူတို့ကလည်းတိုက်ချင်လို့လားမတိုက်ချင်လို့လားဆိုတော့ကျွန်တော်တို့သိရမှာနော်သူတို့မတိုက်ချင်မှလည်းတိုက်နေရတဲ့စစ်သားတွေလည်းရှိကောင်းရှိမှာပါအဲ့တော့သူတို့နေစင်တဲ့အမြကြားနေတဲ့အတန်တွေကဘုံတန်တွေကြီးတန်တွေပဲကြားနေရတယ်တော်တို့မှာတို့ဘိနာမှာတကယ်နူးညံ့တဲ့တာယာတဲ့အတန်တွေရှိသလားဆိုတော့ကျွန်တော်ပြန်စဉ်းစားရတဲ့အခါကျတော့တို့ကိတာလေးတွေလက်ဆောင်ပေးမှာပေါ့နော်စစ်သားတွေစစ်သားတွေတို့ဒီလိုမျိုးအတန်တွေဖြော်လဲဖြော်ယူမယ်ကိတာလေးတွေလည်းလက်ဆောင်ပေးမှာမတီးတတ်တဲ့လူကိုသင်ပေးမယ်အဲ့ပါပဲအဲ့တော့ဒီ call covering လေးတစ်ခုရတဲ့အခြေအနေဒီပေါ့နော်ကျွန်တော်တပတ်လောက်နေပြီးတော့တို့နဲ့တင်းတင်းနေပြီးတော့သင်မယ်သင်ပြီးတော့ဒါလေးတွေတချင်းလေးတွေဘယ်လိုလိုဆိုရတယ်ချင်းလေးဘလူဒီရ Strong call လေးနဲ့တပုံတပုံ Strong call လေးနဲ့တပုံတပုံသူတို့ဒါလေးတီးတက်နေရဆိုလို့ရှိရင်သူတို့ကသူတို့ဒီကြမယ်သူတို့ကသူဆိုကြမယ်ပေါ့နော်ဟုတ်ပါတယ်သူတို့ဂျင်းထဲမှာလည်းဒီအတန်လေးကြားလိုက်တာနဲ့နည်းနည်းတော့ music ဆိုတာတကယ်တော့ကျွန်တော်နှလုံးသားကိုနူးညံ့စေတယ်နော်အဲ့တော့ကျွန်တော်တို့ဒီနူးညံ့ခြင်းတရားလေးတွေသူတို့စီကိုရသွားအောင်လို့ပါခွန်ကြီးဆက်ကျေးဇူးများတယ်ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့